အဲ့တော့ဒီနေ့မှာပြောချင်တဲ့စကားလုံးလေးတစ်ခုပေါ့နော် compare လုပ်ရင်နဲ့ copy ပဲရမယ်တဲ့ learn လုပ်ရင်တော့တဲ့ change ဖြစ်သွားတယ်တဲ့အဲ့တော့ learn ဆိုတဲ့အရာမှာ learn လုပ်နေတဲ့ဟာတွေကဘယ်နှခုရှိလဲပေါ့နော်အဲ့တော့ဒီအာယုံတွေအကုန်လုံးက learn လုပ်နေတာအမြင်ရလဲ learn လုပ်တယ်အကြားအရလဲ learn လုပ်တယ်physical အရာပေါ့နော်ဒီအာယုံတွေအကုန်လုံးကနေပြီးတော့ learning လုပ်တာအဲ့တော့အဲ့ဒီသင်ယူထားတဲ့ဟာတွေကပဲကိုယ့်ဘဝကိုပြောင်းလဲပေးတာเนาะအဲ့ဒါကြောင့်မလို့အဓိကကတော့နှိုင်းရှင်တာလीเนาะနှိုင်းရှင်ပြီးတော့ပြောခံရတယ်ဆိုလို့ရှိရင်ဘယ်သူမှမကြိုက်ဘူးကိုယ့်ကိုလာနှိုင်းရှင်လည်းမကြိုက်ဘူးเนาะအဲ့ဒီလိုမျိုးပဲဘယ်သူကမှမကြိုက်နေတဲ့ကိစ္စကိုမိဘတွေကကိုယ့်သားသမီးပေါ်ကိုလုံးမိတတ်တာတွေပေါ့နော်အဲ့တော့မိဘတွေကသူကိုကလည်းတခြားမိဘတယောက်နဲ့ကိုနှိုင်းရှင်ပြီးတဲ့အခါမှာကိုအားမလို့အားမရဖြစ်တယ်ဒါပေမဲ့ကိုအပြစ်လို့မတတ်မှတ်ချင်တဲ့အခါကျတော့ကလေးအပေါ်မှာသွားပြီးတော့ pressure ပေးတာမျိုးတွေဖြစ်တတ်တယ်ပေါ့နော်ကလေးကိုနင်ဒါလေးအောင်မလုပ်နိုင်တော့သူ့အောင်လုပ်နိုင်တယ်ဒါမျိုးတွေသွားပြီးတော့နှိုင်းရှင်လို့မရဘူးသူမိဘကသူ့ကိုပေးထားတဲ့ supporting နော်ကိုသားသမီးကိုပေးထားတဲ့ supporting မတူဘူး environment လည်းမတူဘူးဘာမှမတူနေတဲ့အခြေအနေတစ်ခုကိုဒီလိုမျိုးကြီးသွားပြီးတော့နှိုင်းရှင်လိုက်တာကိုဒီကလေးကိုပို့ပြီးတော့ရွဲ့လာတဲ့အခြေအနေကိုပို့ပြီးတော့ရောက်စေတာပေါ့နော်ဒါကြောင့်မလို့ learning တစ်ခုပဲအဖြစ်တယ်ဒါကြောင့်အဲ့ဒီ learning လောက်ခိုင်းတာမှာလဲကိုကလေးကိုကြည့်ကိုကလေးကအားနည်းနေတယ်စာမလည်းအားနည်းနေတယ်အပြုတ်မိုးတွေကလည်းဆိုးလာတယ်ဆိုလို့ရှင်သူ့ရဲ့ learning environment ကိုတစ်ချက်ကြည့်ဖို့လိုတယ်နော်အဲ့တော့ဒီအကျင့်ဆိုကဘယ်ကလာတာလဲဘယ်ကလာလဲငါစီရလားအရင်ဆုံးစဉ်းစားမှာတော့ငါစီရလားငါကလေးကိုဒီလိုအကျင့်ဆိုတွေပြောမိနေလားပေးမိနေလားဒါမှမဟုတ်လို့ရှင်ငါတို့အိမ်ကပတ်ဝန်းကျင်ရလားအဓိကကတော့ပြဿနာအလုံးကအိမ်ကပဲစတာဆိုတော့အိမ်ကလားအိမ်ကဘုရုအပြုတ်မှုတွေနဲ့တူနေရလဲဒါကိုလေးလာဆန်းစစ်ဖို့လိုတယ်โอเคဒါကမဟုတ်နေဘူးမရှိနေဘူးအိမ်မှာမရှိနေဘူးဆိုရင်ကြောင်းပဲကျောင်းမှာရှိနေတယ်ကျောင်းမှာဘာလို့လဲကျောင်းကဆရာမလားကျောင်းကသူ့ရဲ့တငယ်ချင်းလားဒါကိုမိဘကအမြဲတမ်းလေးလာနေဖို့လိုတယ်အဲ့တော့ကိုယ်တိုင်ကြုံရတဲ့အတွေ့အကြုံလေးတစ်ခုကိုပြောပြချင်တယ်အဲ့တော့ကိုဗစ်ကာလမှာလေကလေးတွေကကျောင်းမသွားရဘူးကျောင်းမသွားရဘဲနဲ့အိမ်မှာကိုကစာသင်ပေးတဲ့အခါကျတော့ကိုကလည်း child psychology ကိုနားလည်တဲ့ဆရာမတယောက်ဖြစ်နေတယ်ဆိုတဲ့အခါကျတော့ကလေးကိုစာသင်တဲ့အခါမှာသူတို့ရဲ့ဖွံ့ဖြိုးမှုအဆင့်အတိုင်းလေးကိုကသင်ပေးတယ်နောက်ပြီးတော့ဒီ anger management ကိုလည်းတတ်နိုင်သလောက်ထိန်းထားနိုင်တဲ့လူမျိုးဖြစ်တဲ့အတွက်ကြောင့်သူတို့စိတ်ရှည်တယ်အဓိကတော့စိတ်ရှည်တဲ့သီးခံတဲ့ပျော်အောင်နေတဲ့ activity လေးတွေနဲ့တင်တယ်အပျော်အောင်ထားတယ်ပေါ့နော်အဲ့လိုပုံစံလေးနဲ့တင်တဲ့အခါမှာကလေးတွေရဲ့သူတို့ရဲ့ play time မှာသူတို့ကစားတဲ့အချိန်မှာတယောက်နဲ့တယောက်စာသင်တိုင်းကစားကြတဲ့ကလေးတွေကလေနော်အဲ့ဒီမှာသူတို့ရဲ့အပြုအမူတွေကိုကိုယ်ကလေ့လာကြည့်တဲ့အခါမှာသူတို့ကကိုယ်ကို observe လုပ်တာလေကလေးတွေကတင်ယူတဲ့အခါမှာစာကနေတင်ယူတာအဲ့ဒီအကျွေးမှာသူတို့စာကနေမတင်ယူနိုင်သေးဘူးဒီ observe လုပ်ချင်ကနေပဲသူတို့တင်ယူတာမိဘတွေကို observe လုပ်မယ်ကိုယ့်ရဲ့ညီကိုမောင်နှမတွေကို observe လုပ်မယ်ဆရာမကို observe လုပ်မယ်အဲ့လိုမျိုးသူကတင်ယူတာကြည့်ပြီးတော့အဲ့တော့ကိုယ့်ကိုကြည့်ထားတယ်ကိုယ်ကစိတ်ရှည်လက်ရှည်နဲ့တင်တယ်ဒီလိုတားရေးသမီးကြီးလို့ခေါ်တယ်နုနုညံ့ညံ့ဆိုတော့သူတို့စာတင်တိုင်းကစားတဲ့အခါမှာဒီအပြုတ်မူလေးနဲ့ပဲကစားတယ်နော်အဲ့လိုမျိုးကြတော့နောက်တောင်းတော့တက်တယ်ဆိုတော့မြန်မာပြည်ကဆရာမတော်တော်များများက pressure တွေအများများတယ်အလုံးဝင်အရာရောမိသားစုဝင်အရာရောသူတို့ကနှစ်ခုထမ်းထားတဲ့လူတွေများတဲ့အတွက်ကြောင့်မလို့ကျောင်းမှာအဲ့ဒီ pressure တွေနဲ့ဆက်ဆံတာကလေးတွေကိုအဲ့ဒါသူတို့ရဲ့ emotion ကိုလည်းသူတို့မနိုင်ဘူးအများသောအားဖြင့်ကဆရာမဆိုလို့ရှိရင်မျက်နှာကြီးတီးပြီးတော့ဒုတ်ကြီးကင်ပြီးတော့ဒီမျိုးဒေါသတွေနဲ့အော်ခစ်နေတဲ့ပုံစံကတော့လောက typical ဒီချပုံစံဖြစ်နေပြီပေါ့နော်အဲ့တော့ကလေးတွေကအဲ့ဒီဆရာမတွေနဲ့ကြုံလာတဲ့ခါမှာတလလောက်နေတော့ဒီကလေးတွေရဲ့စာတင်ကြားတိုင်းဆော့တဲ့ပုံစံမတူတော့ဘူးသူတို့တွေကလေဒုတ်ကြီးတွေကင်ပြီးတော့မျက်နှာကြီးရုပ်ကြီးပဲတင်းသွားပြီးတော့နင်ငါပြောတာမကြားဘူးလားအဲ့လိုမျိုးပေါ့နော်ငါဒီဟာပြောတာဘယ်နှခေါက်ရှိနေပြီလဲဆိုပြီးတော့ကြောက်တင်မုံလေးဘုံလို့ရိုက်တယ်စာအုပ်တွေကိုလည်းဒါဒီလိုမဟုတ်ဘူးဆိုပြီးအဲ့လိုမျိုးကြမ်းတမ်းစကားလုံးတွေကိုသူတို့ကသင်ယူလာတဲ့အတိုင်းပဲသူတို့ပြန်ပြီးတော့ထုတ်တာလीနော်အဲ့လိုမျိုးဆိုဒီ environment ကြီးအဓိကပြဿနာကဒီ environment ကြီးဒါကြောင့်မလို့မိဘတွေကိုကလေးကိုကြောင်းထားတဲ့အခါမှာဘယ်လိုဆရာမကသင်ပါလဲနော်ကျန်တဲ့ assistant teacher တွေရောဘယ်လိုရှိလဲအရန်ကြီးငါကလေးတွားပြီးတော့ sensitive ဖြစ်နေဖို့ပြောတာမဟုတ်ဘူးထိုက်တဲ့ environment လေးဘယ်လိုရှိလဲဆိုတာသိရင်တော့ကိုကလွတ်ထုတ်ပြီးတော့အိမ်မှာအဲ့ဒီသူ့ရဲ့မှားနေတဲ့အပြုအမူတွေကိုကအိမ်မှာပြန်ပြင်ပေးလို့ရတယ်အဲ့လိုမသိပဲနဲ့ထားလိုက်ရင်တော့ကိုကဘာလို့ပြင်ပေးရမှန်းတော့မသိတာမျိုးဖြစ်သွားနိုင်တယ်လीနော်အဲ့ဒါကြောင့်မို့လို့ဒီ learning environment ကအရင်အရေးကြီးတယ်ဆိုတော့ပြောပြတာနောက်တစ်ခုကလေးတွေကလည်းဒီ game တွေကနေပြီးတော့သင်ယူတာပေါ့နော် game မှာဆိုလဲအမှကြည့်တယ်ဆိုလဲရုပ်ရှင်ကြည့်တယ်ဗီဒီယိုကြည့်တယ်ဆိုရင်တော့သူ့ရဲ့ကလေးတွေအတွက်တည်တံ့လုပ်ထားတဲ့ YouTube ဗီဒီယိုတွေရှိတယ် animation ဗီဒီယိုလေးတွေပေါ့နော်အဲ့မှာဆိုရင်လုံးဝ
တီးလုံးတွေကအစားညင်ညင်တသာလေးနော် piano တန်လေးနဲ့သူကတီးတာလေဘာလို့လဲဆိုတော့ကလေးတွေရဲ့အဲ့ heart rate ကပေါ့နော်အဲ့ဒီတီးလုံးအတိုင်းကသူတို့ကအရန်တက်ချွနေတဲ့အချိန်ရောက်ပြီဆိုတော့လေဒီမျိုးဂိမ်းနေနဲ့တက်ဒီလိုဂိမ်းနေဆိုလို့ရှိရင်ကလေးတွေကသူတို့ရဲ့ဓာကြီးကတက်ကြွပြီးတော့အိမ်မာလေးမြောက်ရှုံးအောင်ဆော့ရဲဆိုတာမျိုးလေဒီကလာတာအမှန်တော့သူတို့ကဒါတွေကိုပဲကြားနေရတာမျိုးပေါ့နော်ကလေးတွေကို slow down လုပ်ဖို့လိုတယ်နော် slow down လုပ်ဖို့လိုတယ်ဆိုတာအဲ့လိုမျိုးသူတို့ရဲ့ပတ်ဝန်းကျင်ပေါ့နော်ဒီ social media ပတ်ဝန်းကျင်ဟိုအစားကိုက slow down ဖြစ်တဲ့ဟာလေးတွေနဲ့ဝန်းရံပေးထားဖို့လိုတယ်အိမ်မှာအဖိုးဖွားတွေတော်တွေတို့မျိုးရှိတယ်ပေါ့နော်ကိုယ်တိုင်လည်းဖြစ်ရင်ဖြစ်မယ်ဒီဇက်ကားတွေကြည့်တဲ့အခါမှာမြန်မာကားတွေပေါ့များသောအားဖြင့်ကခလေးကမြန်မာလူပဲနားလေမြန်မာလူနားလေထားတယ်ဆိုတော့လေမြန်မာကားတွေမှာဒီအော်ဟစ်တာတွေနောက်ပြီးတော့တရားနဲ့တရားရန်ဖြစ်ပြောဆိုတာတွေဆိုရင်တိုးလေးကြည့်ဖို့ဒါမှမဟုတ်လေကိုဖုန်းလေးနဲ့ကိုနှစ်ချက်လေးနဲ့ဒီလိုမျိုးကြည့်တင်တယ်အဲ့လိုမဟုတ်ဘဲနဲ့အိမ်မာလေးအကျယ်ကြီးဖွင့်လာရဲဆိုလို့ရှိရင်ဒီစကလုံးတွေအကုန်လုံးဒီကလေးကစောက်ယူနေတာသူတို့ကlearning လုပ်နေတာပေါ့လေနော်ဒီ hearing နဲ့နားကနေပြီးတော့တစ်စင် learning လုပ်နေတာဖြစ်တယ်ဒီစကလုံးတွေကိုသူကပြန်ထုတ်တော့မှာခိုင်ကြရင်တောင်းကလည်းမဟုတ်အိမ်ကလည်းမဟုတ်ပေမဲ့အဲ့ဒီ game တို့ဒါအဲ့ဒီ social media ကလာတဲ့ဒီ TV တို့ကနေလာတဲ့စကားလုံးတွေကိုခလေးကစုပ်ယူထားတာရှိတယ်အပြုအမူတွေကဒီစရိုက်မျိုးငါတို့မိသားစုမှာမရှိဘူးဆိုဒီကနေလာတာဒါပေမဲ့ကိုကအဲ့ဒီ environment ကိုတည်တည်ချာလေးဖန်တီးထားဖို့လိုတယ်ပေါ့နော်ဂရုတစိုက်ထားဖို့လိုတယ်တချို့ကလေးတွေဆိုလို့ရှိရင်လိုက်ရိုက်ကလေးတွေကိုတခြားကလေးတွေကိုပေါ့နော်ဒီလိုမျိုးစားတဲ့ကလေးတွေကိုကိုအတန်းနဲ့မှာဆိုလဲကြီးလိုက်ပြီဆိုလို့ရှိရင်သူတို့ကိုယ်တိုင်ကလည်းအိမ်မှာသူတို့ရဲ့ဦးလေးတွေသူတို့ရဲ့ညီကိုဝမ်းခွဲတွေကလေခေါင်းလေးတွေပုတ်လိုက်ဖင်လေးတွေပုတ်လိုက်နဲ့စခံတဲ့ကလေးမျိုးတွေဖြစ်နေတတ်တယ်နော်သူတို့တွေကလည်းဒီပုံစံအတိုင်းပဲပြန်ပြီးလောက်တာဒါကြောင့်မလို့ဒီကလေးကဘာတွေကို observe လုပ်နေလဲဘာတွေကိုကြည့်နေလဲအဲ့ရနေပြီးတော့သူ့ရဲ့ behavior တွေက change လုပ်လာတယ်ဆိုလို့ရှိရင်သူ့ learning environment ကိုပြောင်းဖို့လိုတယ် learning environment ဆိုတာခုနကပြောသလိုကျောင်းတစ်ခုတည်းမဟုတ်အိမ်တစ်ခုတည်းမဟုတ်အများကြီးပဲရှိနေတာဒီကဏ္ဍတွေအများကြီးဒါဟိုမိဘက filter လုပ်ပေးဖို့လိုတယ်စစ်ထုတ်ပေးဖို့လိုတယ်ပေါ့နော်အဲ့တော့ကလေးတွေရဲ့အပြုအမူတွေကအိမ်က basis ပဲเนาะအိမ်ရဲ့ foundation ပေါ့သူက socialization နဲ့ပဲနှစ်ခုရှိတယ် secondary socialization ရယ် primary socialization ရယ်ပေါ့เนาะအဲ့တော့ primary socialization ဆိုတာကတော့အိမ်နဲ့ဆက်ဆံရေးကကောင်းဖို့လိုတယ်အိမ်ရဲ့ attachment က secure ဖြစ်ဖို့လိုတယ်เนาะအိမ်နဲ့ပွန့်လင်းပေါင်းသစ်ဆက်ဆံနိုင်တဲ့အနေအထားဖြစ်ဖို့လိုတယ်။နောက်ပြီးအိမ်ကလည်းစနစ်တကျနဲ့ပြုထောင်လာတယ်ဆိုလို့ရှိရင် तू ကဒီ secondary socialization ဆိုတဲ့ကျောင်းလိုအနေအထားမျိုးကျောင်းကနေတော့တစ်စင်နောက်ထပ် socialization ကအလုပ်ပေါ့နော်ဒီလိုမျိုးကိုရောက်သွားတဲ့အခါကြလို့ရှင်အဆင့်သစ်ဖြစ်တာပေါ့နော်အဲ့လိုမဟုတ်ဘဲနဲ့အိမ်နဲ့ကလည်း attachment မကောင်းဘူးနော်မိဘတွေကလည်းအချင်းချင်းရန်ဖြစ်ဆဲဆိုဒီလိုမျိုးကလေးအဲ့တော့ကျောင်းမှာလည်းဒီပြုမှုတွေကို तू သွားပြီးတော့ sharing လုပ်မှလေကလေးတွေအတောင်နဲ့တယောက်သူတို့အိမ်ကနေသင်ယူလာတဲ့အပြုမှုတွေအကုန်လုံးအကြောင်းမှာသွားတော့ sharing တယောက်နဲ့တယောက် sharing လုပ်တယ်ပြီးရင်တခြားအိမ်တွေကိုပြန်ပြီးပါသွားတယ်အဲ့ဒီအပြုမှုတွေကအိမ်နဲ့ attachment နဲ့တဲ့ကလေးမျိုးကြတော့လေသူကလေemotion မထိန်နိုင်ဘူး emotion အိမ်ကိုလဲသူအိမ်မှာ attachment နဲ့တဲ့ဆိုတာကဒေါသနဲ့ဆက်ဆံတယ်မိဘကဒေါသနဲ့ထိန်းတယ်ဆိုတာမျိုးပေါ့နော်ရိုက်တယ်နှက်တယ်ဒီလိုနီးနဲ့ထိန်းတဲ့ကလေးမျိုးကြတော့လေသူက emotion ကိုမထိန်နိုင်ဘူး aura ဟစ်တာဒေါသပြန်ထွက်တာကလေးတခြားကလေးတွေကိုရိုက်တာဒီလိုမျိုးကလေးတွေဖြစ်တတ်တယ်ပေါ့နော်အဲ့လိုမဟုတ်ဘဲနဲ့အိမ်နဲ့ရန်အိမ်မအိမ်ဆိုတဲ့ကလေးတွေကြတော့လေအပြည့်မှာကြောက်တတ်တယ်နော်အဲ့တော့တချို့မိဘတွေကပြောတယ်လေကလေးတွေကိုငါတို့ကိုယ့်လက်ထဲမှာပဲထိန်းကျင်တယ်ဘယ်မှမပို့ကျင်ဘူးဆိုတာလေဒါကလည်းမှန်တဲ့နီလန်တော့မဟုတ်ဘူးကလေးတွေကိုအပြင်ကိုပေးလွှတ်ရမယ်အပြင်ကိုပေးလွှတ်တယ်ဆိုတဲ့နေရာမှာဘသူစီကိုပေးလွှတ်တယ်ဘသူလက်ထဲကိုထည့်လိုက်တယ်ဆိုတာကတော့ရွေးချယ်ပေးရမှာပေါ့နော်အဲ့တော့ကလေးကိုလည်းဘသူနောက်ကိုတော့လိုက်ရမယ်ဘသူနောက်ကိုတော့မလိုက်ရဘူးဆိုတဲ့ awareness ကိုအသိကိုခါရဲထည့်ပြီးထားရမယ်အဲ့လိုမျိုးသင်ပြီးထားရမယ်ကလေးကဒါကိုခွဲခြမ်းစိတ်ပြနိုင်ဖို့သူကိုယ်တိုင်ခွဲခြမ်းစိတ်ပြနိုင်ဖို့အရေးကြီးတယ်ပေါ့နော်အဲ့တော့အဲ့ဒါမှလည်းကိုယ့်ရဲ့ primary socialization မှာလည်းအားကောင်းတဲ့ကလေးဖြစ်မယ်နောက်ပြီးသူ့ရဲ့ secondary socialization မှာလည်းအားကောင်းတဲ့ဒီကျောင်းမတက်ခင်တည်းကဒီနှစ်ခုကိုtrain ပေးထားမယ်ဆိုလို့ရှိရင်ကလေးကကျောင်းတက်ပြီဆိုလို့ရှိရင်နှစ်ခုလုံးမှာသူဘယ်လိုနေရမလဲဆိုတာကိုသွားပြီးတော့ညှိယူနိုင်တဲ့ကလေးမျိုးဖြစ်မှာပေါ့နော်ဒါကြောင့်မလို့ foundation အိမ်ရဲ့ foundation ကအဓိကခိုင်မာဖို့လိုတယ်သူ့ရဲ့ learning environment ကိုဂရုတစိုက်လုပ်ပေးဖို့ filter လုပ်ပေးဖို့လိုတယ်ကလေးတယောက်ကောင်းပြီဆိုလို့ရှိရင်အဲ့ကလေးကသူများရဲ့အပြုအမူတွေယူလာတာမဟုတ်ဘဲနဲ့သူ့ရဲ့ကောင်းတဲ့အပြုအမူတွေကိုသူများကို sharing လုပ်ပေးတဲ့သူမျိုးဖြစ်သွားတယ်ဆိုလို့ရှိရင်လုံးဝစိတ်ပူစရာမလိုတော့ဘူးလေကြောင်းရောက်သွားတယ်ဆိုရင်တော့သူ sharing လုပ်ပေးမယ်သူ့ရဲ့အပြုအမူတွေကကောင်းတဲ့အပြုအမူတွေပဲဖြစ်မှာသူကသူများကို
မကြောက်တတ်ဘူးလေနော်မကြောက်တတ်ဘူးဘယ်ဟာကကောင်းတယ်ဘယ်ဟာကဆိုရဝေဖန်ပိုင်းခြားနိုင်တယ်ဆိုလို့ရှင်ဒီကလေးရဲ့ဘဝတစ်လျှောက်လုံးမှာသူ့ရဲ့ socialization ကပြည့်စုံတဲ့ socialization တခုဖြစ်သွားမှာပါလို့ပြောရင်းနဲ့ညီကုန်းချုပ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်